တ်တင်မြန်မာအတန် TVB ရဲ့နိုဝင်ဘာလ14ရက်ညနေခင်းသတင်းတွေကိုတင်ဆက်ပေးပါတော့မယ်။ဒီကနေ့နားဆင်ရမယ့်သတင်းတွေကတော့မြန်မာနိုင်ငံမှာအရက်သားတွေအပေါ်အကြမ်းဖက်မှုနဲ့ပတ်သက်လို့အမေရိကန်နဲ့အင်ဒိုနီးရှားသမ္မတတွေကပြင်းပြင်းထန်ထန်ရှုတ်ချလိုက်တဲ့သတင်း။ပလဲမျိုးတစ်မျိုးလုံးနီးပါးဘုန်းကားဦးဆောင်တဲ့ပူပေါင်းတပ်တွေကသိမ်းပိုက်လိုက်တဲ့သတင်းနဲ့ရခိုင်မှာစစ်တပ်တိုက်ခိုက်မှုကြောင့်တနည်းအတွင်းအဆောက်အုံ150ကျော်ပျက်စီးခဲ့တဲ့သတင်းတွေနားဆင်ကြရမှာပါ။မြန်မာနိုင်ငံမှာဆက်လက်ဖြစ်ပွားနေတဲ့အရက်သားတွေအပေါ်အကြမ်းဖက်မှုကိုပြင်းပြင်းထန်ထန်ရှုတ်ချကြောင်းအမေရိကန်သမ္မတဂျိုးဘိုင်ဒင်နဲ့အင်ဒိုနီးရှားသမ္မတဘရာဘိုဝိုဆူဘီယန်တိုတို့ကထုတ်ဖော်ပြောကြားလိုက်ပါတယ်။ခေါင်းဆောင်တစ်ယောက်ဟာဝါရှင်တန် DC မြို့တော်မှာနိုဝင်ဘာ12ရက်ကတွေ့ဆုံခဲ့ပြီးတဲ့နောက်ထုတ်ပြန်တဲ့ပူးတွဲကြေညာချက်မှာအခုလိုပြစ်တင်ရှုတ်ချလိုက်တာဖြစ်ပြီးအရက်သားတွေကိုအကြမ်းဖက်မှုတွေချက်ချင်းရပ်တန့်ဖို့လဲတောင်းဆိုလိုက်ပါတယ်။ဒါအပြင်ဒီတွေ့ဆုံမှုအတွင်းအမေရိကန်သမ္မတဂျိုးဘိုင်ဒင်ကမြန်မာအကြအတဲဖြစ်ရှိရေးအတွက်အာဆီယံရဲ့ကြိုးပမ်းမှုတွေကိုထောက်ခံကြောင်းလဲပြောကြားခဲ့တယ်လို့နိုင်ငံခေါင်းဆောင်တွေဟာအာဆီယံရဲ့အဓိကကြတဲ့အခန်းကဏ္ဍနဲ့ပုံသဘောတူညီချက်၅ရပ်ကိုအကောင့်ထဲဖော်ဖို့အပြည့်အဝထောက်ခံကြောင်းလဲပြောကြားလိုက်ပါတယ်။ဒါအပြင်သမ္မတနှစ်ယောက်ဟာမြန်မာနိုင်ငံမှာအလုံးပါဝင်နိုင်တဲ့ဒီမိုကရေစီလမ်းကြောင်းကိုပြန်လည်ထူထောင်နိုင်မယ်။အမျိုးသားအဆင့်တွင်းဆုံဆွေးနွေးပွဲအတွက်အထောက်အကူဖြစ်စေမယ့်အခြေအနေတွေကိုဖန်တီးပေးဖို့လည်းမြန်မာအာဏာရှင်ကိုတောင်းဆိုလိုက်ပါတယ်။ရခိုင်ပြည်နယ်မှာစစ်ကောင်စီနဲ့အာရခတပ်တော်တို့တိုက်ပွဲဆက်ဖြစ်ခဲ့တဲ့2023ခုနှစ်နိုဝင်ဘာလ23ရက်ကနေ2024ခုနှစ်နိုဝင်ဘာလ23ရက်အထိတစ်နှစ်တာကာလအတွင်းမှာစစ်ကောင်စီရဲ့လေကြောင်းပစ်ခတ်တာလက်နက်ကြီးပစ်ခတ်တိုက်ခိုက်တာတွေကြောင့်အဆောက်အုံပေါင်း153ခုပျက်စီးဆုံးရှုံးခဲ့ရတယ်လို့အာရခတပ်တော် AA ကထုတ်ပြန်ပါတယ်။တစ်နှစ်တာအတွင်းပျက်စီးဆုံးရှုံးသွားတဲ့အဆောက်အုံတွေမှာဆေးရုံ12ဆောင်းစာတင်ကျောင်း30ဖုန်ကြီးကျောင်း80ခရိယာဖျားကျောင်းတစ်ကျောင်းဗလီ2ခုဈေး22ခုနဲ့ဌာနဆိုင်ရာအဆောက်အုံ12ခုဖြစ်တယ်လို့လည်းသိရပါတယ်။ဒါအပြင်စစ်စင်ရေးတစ်နှစ်တာကာလအတွင်းရခိုင်မှာစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်တာနဲ့မိုင်းခွဲဖျက်ဆီးတာတွေကြောင့်တံတားအစီးရင်28ဆင်းအထိပျက်စီးခဲ့ရပါတယ်။ဒါအပြင်စစ်ကောင်စီဟာအရက်သားပြည်သူတွေနေထိုင်တဲ့ဘာသာရေးအဆောက်အုံစာတင်ကျောင်းနဲ့ဆေးရုံစေခန်းတွေကိုလေကြောင်းကနေရည်ရွယ်ချက်ရှိရှိဘုံကျဲတိုက်ခိုက်နေတယ်လို့ဆိုပါတယ်။စကိုင်းနယ်ပလဲမြို့ပေါ်ရှိစစ်ကောင်စီစခန်းအာလုံးနီးပါးကိုဘိုးနဂါဦးဆောင်တဲ့တပ်တွေနဲ့ပူပေါင်းအဖွဲ့တွေကသိမ်းယူထားပြီးစစ်ကောင်စီတပ်ရဲ့နောက်ဆုံးခံစစ်အဖြစ်မြို့မှရဲစခန်းတစ်ခုပဲကျန်တော့တယ်လို့ဒေသခံ PDF တွေကပြောပါတယ်။စစ်ကောင်စီဘက်ကလည်းလေကြောင်းကနေတိုက်လေယာဉ်တွေနဲ့အပြင်းထန်ပုံကျဲတိုက်ခိုက်နေပြီးပလဲမြို့ကိုလက်မလွတ်ရဖို့ကြိုးစားနေပါတယ်။ဘိုးနဂါဦးဆောင်တဲ့ဗမာမျိုးသားတော်လှန်ရေးတပ်မတော် BNRA နဲ့ပူပေါင်းအဖွဲ့တွေဟာနိုဝင်ဘာ17ရက်ကစပြီးပလဲမြို့ကိုသိမ်းယူနိုင်ဖို့ကြိုးစားနေတာဖြစ်ပြီးတိုက်ပွဲဖြစ်ပွားချိန်လေးအကြာလအချိန်မှာတော်လှန်ရေးတပ်တွေကပလဲမြို့ပေါ်ကစစ်ကောင်စီစခန်းအာလုံးနီးပါးကိုသိမ်းယူထားနိုင်ခဲ့တာပါ။လေချောင်းကနေပုံကျဲတိုက်ခိုက်ခဲ့လို့ပြည်သူအနည်းဆုံး3ရက်သေဆုံးခဲ့တယ်လို့ဒေသတွင်းကောက်ွယ်ရေးအဖွဲ့တွေထံကသိရပါတယ်။ပလဲမြို့ပေါ်ရက်ွက်အာလုံးနီးပါးကိုတော်လှန်ရေးအစုအဖွဲ့တွေထိန်းချုပ်ထားလိုက်ပြီးမြို့ရက်90ရာခိုင်နှုန်းအထိသိမ်းယူထားနိုင်ပြီလို့ဘုန်းကားကထုတ်ဖော်ပြောဆိုထားပါတယ်။ထိုင်းရှင်းတောင်ပိုင်းချွန်ပူနီခရိုင်ပန်းစုံမြို့နယ်ထဲမှာရှစ်နှစ်ရွယ်မြန်မာမိန်းကလေးငယ်တစ်ယောက်ကိုကျုံပြုတ်ပြီးနှိပ်စက်ခဲ့တဲ့ထိုင်းအလုပ်ရှင်နှစ်ယောက်နဲ့မြန်မာမိန်းကလေးကိုလာပို့ပေးတဲ့မြန်မာပွဲစားကိုဖမ်းဆီးရမိပြီလို့ထိုင်းသတင်းတွေမှာဖော်ပြပါတယ်။ရှစ်နှစ်ရွယ်မြန်မာမိန်းကလေးငယ်ကိုကျုံပြုတ်နှိပ်စက်ခဲ့တဲ့ပန်းစုံမျိုးကထိုင်းအလုပ်ရှင်နှစ်ယောက်ကိုရောကလေးငယ်ကိုအိမ်ဖော်လုပ်ဖို့အဲ့ဒီအိမ်မှာလာပို့ခဲ့တဲ့နော်ထထားရင်ဆိုတဲ့မြန်မာအမျိုးသမီးကိုပါဖမ်းဆီးရမိပြီလို့ထိုင်းနိုင်ငံဘူရဲတပ်ဖွဲ့ CIB မှတာဝန်ရှိရဲမှူးကြီးစာရတီခွိုင်းဆိုဖာကသတင်းတောက်တွေကိုပြောပါတယ်။အလားတူထိုင်းစစ်သားတွေကမြန်မာနိုင်ငံသားတယောက်ကိုညှဉ်းပန်းနှိပ်စက်တပ်ဖြတ်ခဲ့မှုနဲ့ပတ်သက်ပြီးထိုင်းနိုင်ငံအနေနဲ့တာဝန်ယူမှုတာဝန်ခံမှုရှိစေဖို့လူအခွင့်အရေးတက်ကြွလှုပ်ရှားတဲ့ 45 Rights အဖွဲ့ကဒီနေ့အစီရင်ခံစာမှာထုတ်ပြန်တောင်းဆိုထားပါတယ်။ပြီးခဲ့တဲ့အောက်တိုဘာနောက်ဆုံးပတ်ကတံတန်းကိုကျပ်38သိန်းကျော်တက်ခဲ့တဲ့မတ်ပဲစင်ဟာအခုနိုဝင်ဘာလ23ရက်မှာတော့တထံကိုကျပ်35သိန်း9000အထိပြန်ကျသွားပါတဲ့အလားတူပဲစင်ကုန်ဈေးကလည်း43သိန်း1000အထိရောက်ခဲ့ပြီးတဲ့နောက်မှာဒေါ်လာဈေးနဲ့အတူပြန်ကျလာခဲ့တာမှာလက်ရှိတထံကိုကျပ်38သိန်း9000ဝန်းကျင်ရှိပါတယ်မြန်မာနိုင်ငံကစိတ်ပြိုထွက်ရှိတဲ့ပဲမျိုးစုံကိုအိန္ဒိယနဲ့တရုတ်နိုင်ငံကိုအဓိကတင်ပို့နေတာဖြစ်ပြီးအခုလက်ရှိမှာအိန္ဒိယနိုင်ငံဟာနှစ်နိုင်ငံချုပ်ဆိုထားတဲ့နားလည်မှုစာချင်းလွှာ MOU အရနှစ်စဉ်မတ်ပဲတန်ချိန်2သိန်းခွဲနဲ့ပဲစင်ကုန်တန်ချိန်3သိန်းမြန်မာနိုင်ငံကနေတင်သွင်းနေတာပါ